မြို့သားဒီမိုကရေစီအဖွဲ့ချုပ်နိုင်ကသူရဦးတင်ဦးရဲ့ကျမရဲ့အခြေအနေတိုးတက်မှုရှိလာပြီဖြစ်တယ်လို့ရန်ကုန်ပြည်သူ့စေယုံကြီးအုံနောက်နဲ့အာယုံကျော်စေကူတာမှုဌာနပေါမောက်ခထောင်နာမှုဒေါက်တာဝင်းမင်းတက်ကပြောပါရယ်စေယုံအုပ်ကြီးရုံးငန်းမှာမနေ့ကညနေပိုင်းကပြုလုပ်ခဲ့တဲ့သတင်းစာရှင်းလင်းပွဲမှာအခုလိုပြောကြားလိုက်တာပါLoveness ဆိုတာကဒီဟို tomorrow နဲ့ဆက်သွယ်လို့ရနိုင်တဲ့အခြေအနေမျိုးကိုသူရှိလာတယ်။ဒါဒီမနေ့ကလည်းပထမကျက်တက်ခြင်းမှာသူသိပေါ်ကျင်တာပါတယ်။ဒီမနေ့ညနေအစပြီးတော့ဟို tomorrow ဆေးရုံကဒီ7နာရီတောင်ပိုင်းပေါ့7နာရီအချိန်ကြာပြန်လာပါလားသူသိပေါ်ကျင်တယ်လို့ပြောထိုင်ပါတယ်။ဒီမနေ့လည်းသူလျှောက်ပြပါသူလျှောက်ပြနိုင်တယ်ကျန်တယ်ဒါကောင်းတဲ့ဘက်ကတော့ဒီလိုလုပ်နိုင်တယ်လရှိမှာသူရဦးတင်ဦးကိုစေကုတရေးဆိုင်ရာကော်မတီဖွဲ့ပြီးစက်မှတ်ကုတပေးနေတယ်လို့သိရပါဗျ။ကော်မတီမှာစေယုံအုပ်ကြီးဒေါက်တာအေးကုကိုကဥက္ကဋ္ဌဒုတိယစေယုံအုပ်ကြီးကအတွင်းရေးမှူးအဖြစ်ဦးဆောင်ကသက်ဆိုင်ရာအထူးကုပေါမောက်ခဆရာဝန်ကြီးတွေအပါအဝင်15ဦးပါဝင်ဖွဲ့စည်းထားတယ်လို့သိရပါဗျ။စိုးရိမ်စရာအခြေအနေအတွက်တပတ်အချိန်ယူစောင့်ကြည့်စက်မှတ်ရမှာဖြစ်ပြီးနောက်တစ်လကြာရင်တော့အခြေအနေကိုတေချာပြောနိုင်နိုင်မယ်လို့လည်းဒေါက်တာဝင်းမင်းသက်ကဆိုပါတယ်။ကျမတို့ရှင်းလို့ကြောက်လာတဲ့အချိန်များနေပြီးတော့ဟောတူတက်လာတယ်။ကောင်းမကောင်းတဲ့ဘက်ကတော့သူကသိပြောမလို့ရှားနေတယ်သူတူတက်သေးဘူး။ကောင်းတဲ့ဘက်ကတော့ 100% ပြန်ပြီးတော့တော်ပြီပြန်လရှိချိန်မှာတော့အုံနောက်သွေးကြောအတွင်ခဲနေတဲ့သွေးကလေးတွေအေးပြောသွားစေဖို့နဲ့လေးဖြတ်တာကိုပြန်လည်တန်ဆွမ်းကျန်းမာစေဖို့ကုသဆောင်ရွက်ပေးနေတယ်လို့လည်းသိရပါဗျ။အသက်90ကျော်ပြီဖြစ်တဲ့သူရဦးတင်ဦးဟာအရင်ကတည်းကနှလုံးခုန်မမှန်တဲ့ရောဂါအခံရှိနေခဲ့ပေမဲ့အသက်အရွယ်ပိုင်းအရာတိုးတက်တင်တာထက်ငြင်းငြင်းတိုးတက်ကောင်းမွန်တာတွေ့ရတယ်လို့လည်းဒေါက်တာဝင်းမင်းသက်ကပြောပါရရှင်။